သိပ္ပံပညာရှင်တယောက်ဟာလူ့အဖွဲ့အစည်းအတွက်ကြိုးပမ်းခဲ့ပြီးသူတည်ထင်မှုတွေဟာလူတွေရဲ့ချီးကျူးမှုကိုရခဲ့ပါတယ်။ဒါပေမဲ့ဘယ်သိပ္ပံအဖွဲ့အစည်းကမှအတိမတ်ပြုတာကိုမရခဲ့ပါဘူး။ဒါကြောင့်ကိုလိုချင်တဲ့လူသားတွေစင်ကဲပြောင်းလဲမှုကိုပဲစတင်လှုပ်ဆောင်နေခဲ့တယ်။သူ့သက်80ရောက်မှသူ့ဆန်သက်ချက်အောင်မြင်သွားပြီးသူ့ကိုယ်သူအသက်20ကျော်လူငယ်လေးဖြစ်အောင်လှုပ်လိုက်နိုင်တယ်။သူ့ကိုယ်ဝါရီလည်းထုံနိုင်ခဲ့ပြီးတခြားလူတွေမှစမ်းသပ်နိုင်မှုပထမဆုံးတရိတ်ဆန်နေနဲ့စတင်စမ်းသပ်ခဲ့ပါတယ်။ဥမာဂိုရီလာဟာအဆိုပါသိပ္ပံပညာရှင်ရဲ့တူဦးတဲ့သောတိုက်ပွဲဝင်ဆေးကိုလည်းဖြစ်ပါတယ်။သိပ္ပံပညာရှင်ဟာဝမ်ဘက်မန်လို့တခြားသူတွေထက်တမူထူးကဲနေသူတယောက်ကိုအရန်ဆက်သက်ချင်နေပြီးသူ့တပည့်တွေကိုလှုပ်ပန်းခိုင်းနေတာဖြစ်ပါတယ်။ရရင်ရအောင်လို့သူ့ကိုပါသွားတိုက်ခိုက်ရမယ်လို့ Genius ကပြောလိုက်ပြီးဝမ်ဘက်မန်ကအခုချက်ချင်းပဲသွားတိုက်ခိုက်ဖို့လုပ်ခဲ့ပါတယ်။ဒီသတင်းကို Oma Gorilla ကသိပ္ပံပညာရှင်စီပို့လိုက်တာကြောင့်ဝမ်ဘက်မန်စီလွတ်ဖို့သိပ္ပံပညာရှင်ကစီစဉ်လိုက်ပါတယ်။ဝမ်ဘက်မန်တို့စင်ကဲဖြစ်စဉ် GRC ရောက်လာတော့ဘာမှပြောညမပြောနဲ့ Genius ကတစ်ချက်တည်းနဲ့ GR ကိုဖောက်ခွဲဖြစ်စီပြစ်လိုက်ပါတယ်။မြေအောင်ခန်းလို့နေရမျိုးစီသွားတဲ့လှေကားတစ်ခုရှိနေပြီးအဲ့ဒီအောက်မှာသိပ္ပံပညာရှင်ဒီဂျင်နာရဲ့အထူးတိုက်ခိုက်ရေးဆက်ရုပ်ကာဘူတိုနဲ့ဝမ်ဘက်မန်တို့ကတိုက်ခိုက်ရပါတယ်။အစောပိုင်းမှာဂျီနော့စ်ကတိုက်ခိုက်ပြီးဂျီနော့စ်ကတော်တော်လေးအထိနာခဲ့ပါတယ်။ဝမ်ဘက်မန်ကိုတိုက်မဲ့ပြင်းပြီးကမှကာဘူတိုကနောက်ကိုဆုတ်သွားပြီးမင်းကကဘာမှနေပြီးဘာလို့အလောက်တောင်အင်အားကြီးနေရလဲလို့မေးလိုက်ပါတယ်။အဲ့ဒီအချိန်မှာသိပ္ပံပညာရှင်လည်းရောက်လာခဲ့ပြီးသူ့နာမည်ဂျီနက်ဆိုပြီးလာမိတ်ဆက်နေပါတယ်။ဝမ်ဘက်မန်ကသူ့မှာဒီလိုရဲဆွမ်းရှိနေရတာဟာဗီဇပြောင်းလဲရာကြောင့်မဟုတ်ပဲ၃နှစ်လေးကျင်းခဲ့ရလို့ဆိုပါတယ်။ဒီရလက်ထောက်မောက်အကျင့်တရားအိဋ္ဌမတဲ့အကျင့်တရားထိုင်ထအကျင့်တရား10ကီလိုမီတာပြီးတယ်နေရင်သုံးနှက်စားပြီးဘရောမအဲကွန်မသုံးရဘူးလို့ပြောပါရယ်တနစ်ခွဲလောက်အကြာမှာတော့ထိတ်ပြောင်လာပြီးပူပြီးလဲတံမာလာခဲ့ပါရယ်ကျန်တဲ့လူသုံးယောက်ဟာဒီလေးချင်ခံတွေလုံရုံနဲ့ဒီလိုမတံမာလောက်ဘူးလို့ပဲထင်နေပေမဲ့ဝမ်ဘက်မန်လုတ်ခဲ့တာကတော့သူပြောခဲ့တဲ့လေးချင်ခံတွေပါပဲကာဘူတိုကဒေါသထွက်ပြီးပူကြီးမတဲ့ပုံစံပြောင်းဝမ်ဘက်မန်ကိုတိုက်ခိုက်တယ်ဝမ်ဘက်မန်ကအစပိုင်းမှာလှိတ်ခန့်နေရပေမဲ့ဒီနေ့ shopping mall မှာ short sale ရတဲ့ရောင်းနေနေဆိုတာမှတ်မိသွားပြီးဒေါသထွက်သွားတယ်။ကာဝူတို့ကမျိုးပြုတ်ပေးလိုက်ပြီး shopping mall ပိတ်ဖို့၄နာရီလိုသေးရနဲ့အချိန်မီအောင်နေရန်ကြီးကိုဖောက်ကဝမ်ဘက်မန်ကထွက်သွားခဲ့ပါတယ်။ဈေးဝယ်တစ်ချိန်ရောက်ပါပြီ။ဒီမှာရင်အပိုင်းတော့ပြီးဆုံးတော့ပါရဲ့။အလုပ်ဆိုတာလူဖြစ်တယ်မျိုးကိုနောက်ဆက်နေရလို့ယူဆတဲ့အဖွဲတစ်ဖွဲပေါ်ပေါက်နေပါတယ်။အလုပ်လုပ်ချင်သူကမလုပ်တဲ့သူတွေကိုထောက်ပံ့ပေးရမယ်လို့သတ်မှတ်ချက်တွေရှိနေပြီးထောက်ပံ့ပေးဖို့အတွက်အရှင်ဆုံးလူကုန်ထမ်းတွေစီဓမြတိုက်ကြပါရဲ့။လူတွေရတယောက်ကလက်ကိုတန်တော့လုံးလုံးပြီးမိုးပြဆောက်တခုကိုထူလိုက်တာချက်ချင်းပဲပြုတ်ကျသွားခဲ့ပါတယ်။ဒါပေမဲ့ဖြူရမဲ့ဆောက်ကိုမှားနေပြီးဒါကသူတို့ဖြူရမဲ့တတိဇင်နရူရဲ့အတိုင်းမဟုတ်ပဲနောက်တလန်းမှာရှိရပါ။သူတို့ကြောင့် TV ကသတင်းမှာလာနေပြီးခေါင်းဆောင်ကတော့ Hammer Head လို့ခေါ်တဲ့တူကောင်းမင်းဖြစ်ပါတယ်။သူတို့အဖွဲ့အတွက်အစားအသောက်ဝတ်စားခွင့်လုံရာတွေကိုပေးပြီးအလုပ်လုပ်ချင်သူတွေကိုပဲအလုပ်ခိုင်းစေမှမရှိသေးဘူးဆိုရင်ဆက်လက်တိုက်ခိုက်နေဦးမယ်လို့တူကောင်းတို့ကပြောကြားထားပါတယ်။အဲ့ဒီတရေနာနောက်နေရဝမ်ဘက်မန်ကမတွန်လို့သေးပဲတူကောင်းတို့အဖွဲ့ကဒန်းနုညီမြဖြစ်စီရဲဆိုရဲရည်ရွယ်ချက်နဲ့အားလုံးကရုံးတွေတုံးနိုင်ဆိုတာသိရောဝမ်ဘက်မန်ကအံ့ဩသွားခဲ့ပါတယ်။သူတို့တခြားသူတွေနဲ့မတူတဲ့ဟီးရိုးဖြစ်လာဖို့ကရုံးပြည့်အောင်အများကြီးစူးစမ်းထားရတာဒီလိုဆိုရင်တော့မဖြစ်သေးဘူးဆိုပြီးတူကောင်းတို့ကိုရင်ဆိုင်မှုထွက်လာခဲ့ပါတယ်။ဂျင်နရူမှာစိုးနှင်းလို့ခေါ်တဲ့ကိုရင်တော်တယောက်ရှိနေပါတယ်။ဂျင်နရူရဲ့မိုးမြတိုက်စီတူကောင်းဘွဲ့ကရောက်လာပြီးအဆောက်အဦပေါ်မှာရွှေအောင်ရဲ့ရှိဝံပုံစံကြီးထားထားပါတယ်။လမ်းမှာနေဂျာဆိုနစ်ကထွက်လာပြီးအတော်လင်းလင်းမြန်မြန်နဲ့ကရုံးတွေရဲ့ခေါင်းကိုဖျက်ပစ်လိုက်တယ်။တူကောင်းတယောက်ပဲကျန်ပါတော့ရေ။ယူရဲမှာ1ဘက်မန်ကကရုံးဖြစ်နေလို့တူကောင်းတို့အဖွဲ့နဲ့မှားနေပါသေးတယ်။ဆိုနစ်ကတူကောင်းရဲ့ခေါင်းကိုဓာတ်နဲ့ပစ်လိုက်နိုင်ပေမဲ့တူကောင်းကမတည်သေးပဲထွက်ပြေးသွားပါရေ။ပြင်းရင်နဲ့လမ်းမှာ1ဘက်မန်နဲ့တွေ့ပါရေ။ပျက်စီးနေတဲ့ဂျီနော့စ်ကိုသူ့စိတ်ရာကုဆန်းတို့ကပြန်လည်ပြုပြင်ပေးနေပြီးဒီတစ်ခေါက်ပြုပြင်ပြီးရင်1ဘက်မန်တက်ပိုအစွမ်းရှိသွားမယ်လို့ဆိုပါရေ။တူကောင်းက1ဘက်မန်ကိုအားပြေဆုံးထိုးခဲ့ပြီး1ဘက်မန်ကနေရာတော်မရွေးပါဘူး။ဒါနဲ့အားပြေဆုံးနောက်ဆုံးဆုံးအောင်ထုတ်သုံးပြီးရိုက်ချလိုက်ပါရယ်။ဝမ်ဘက်မန်ကလက်နဲ့ပဲတူကောင်းရဲ့လက်သေးချက်တွေကိုအထိမ်းပြီးပခုံးနဲ့ပြန်တိုက်လိုက်ပါရယ်။တူကောင်းရဲ့ဝတ်စုံတွေလည်းအကုန်ပျက်စီးချိန်မှာကြီးဖောင်ပြင်သွားပါရယ်။ဝမ်ဘက်မန်ကသူ့ကိုမတတ်ပဲအဝေးဆုံးကိုထွက်သွားခိုင်းလိုက်ပါရယ်။အဲဒီအချိန်မှာပဲဆိုနစ်ကရောက်လာပြီးကနိုအင်းဆိုတော့ဒုက္ခပုံဖွဲ့ရပဲထင်ပြီးဝမ်ဘက်မန်ကိုတိုက်ခိုက်ပါရယ်။ဝမ်ဘက်မန်ကရှင်းပြပေမဲ့ဆိုနစ်ကနားမထောင်ပဲဆက်လက်တိုက်ခိုက်ပါရယ်။ဆိုနစ်ကတိုက်ခိုက်ရင်အရှိန်မထိန်နိုင်ပဲလက်သေးဆုပ်ထားတဲ့ဝမ်ဘက်မန်ရဲ့လက်ကိုသူ့ရဲ့ခွာကြားနဲ့ဖြည်းဖြည်းလေးထိသွားတယ်။နာရာတော့အတော်လေးနာသွားပြီငါကအတော်ဆုံးနေကြနေကြရွာမှာမွေးတာကိုရင်တော်လုံရင်းနဲ့ပဲနေထိုင်ခဲ့တယ်တချိန်ကျရင်ပြန်အနိုင်ယူမယ်လို့ကြုံဝါရင်ထွက်သွားခဲ့ပါလေသူကအန်ရကြီးမေးဆိုသမျှအကုန်လုံးရှင်းလင်းခဲ့ပြီမြို့ကိုကယ်တင်ခဲ့ပေမဲ့မြို့ကလူတွေကသူ့ကိုတည်င်းမှာတော့ဖော်ပြပါဦးဒီကြောင်းလေးကို Genos ကိုပြောပြပြီး Hero Map ပုံတင်မှုအတွက် One Punch Man ကစတင်လှုပ်ဆောင်ပါတော့တယ်ဖောင်ဖြည့်နေရင်လည်းအပိုင်းလေးကဒီမှာဆုံးသက်ထားပါလေနောက်နောက်ပိုင်းတွေကိုလည်းဆက်ပြီးတဲ့ဆက်ပြီးသားမှဖြစ်လို့ဆက်လက်ဆောင်မြော်ပေးကြပါအောင်ညာ